မင်္ဂလာမနက်ခင်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလားပေတာညွန်ကြားမှုဦးစီးဌာနမှာ2024ခုနှစ်နိုဝင်ဘာလ3ရက်နေ့မနက်9:00နာရီကျော်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6:00နာရီခွဲချိန်တိုက်ထွက်ရရှိခဲ့တဲ့အနေအဆုံပူချိန်များမှာနေပြည်တော်မှာ20ဒီဂရီဆယ်စီယက်66ဒီဂရီဖာရင်ဟိုက်နဲ့ရှမ်းကုန်းမြို့နယ်မန္တလေးမြို့တော်မှာ22ဒီဂရီဆယ်စီယက်83ဒီဂရီဖ
ကပလီပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်အော်တို့မှာတိုင်တဲ့တဲ့မှာတိုင်ထူရနေပါတယ်မြန်မာနိုင်ငံမှာကလည်းတပြည်လုံးမှာတိုင်တဲ့တဲ့မှာတိုင်ထူရနေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်အော်ခြေနေကတော့ဒီကနေ့မနေ့မြန်မာစံတော်ချိန်9:00ကျော်ချိန်တိုင်ထွက်ကြများရာဘင်္ဂလားပင်လယ်အော်ရှိတောင်ပိုင်းနယ်ရင်းနယ်ဆက်ဆက်လျက်ရှိတဲ့ကပလီပင်လယ်ပြင်တောင်ပိုင်းတို့မှာဖြစ်ပေါ်နေတဲ့အ
ပြည်သူများအားလုံးကိုစိတ်နှပြီးနောက်ဆက်နှစ်နာရီအတွင်းဘင်္ဂလားပင်လယ်အခြေတောင်ပိုင်း၌မုန်တိုင်းငယ်ဖြစ်သူရရှိနိုင်ပါသည်။ထို့မှတစ်ဆင့်အနောက်မြောက်ဘက်သို့ရွေလျားနိုင်ကာနှစ်ရက်ဆက်နှစ်လနှစ်ထောင်နှစ်စက်တုံးရက်နေ့မှာဘင်္ဂလားပင်လယ်အနောက်တောင်ပိုင်းနှင့်ရင်းနယ်ဆက်စပ်လျက်ရှိတဲ့ဘင်္ဂလားပင်လယ်အခြေတောင်ပိုင်းတို့၌ဆိုင်ကလုန်းမုန်တိုင်းဖြစ်သူရရှိနိုင်တယ်လ
မြမပင်လေးမြမမုတ်တမခွေမွန်တနင်းသာရီကံနဲ့တခြားနဲ့ကမ်းလွန်မလဲပင်တို့မှာတခါတည်းရန်မိုးတက်လေးပြင်းများကြောက်ရောက်ပြီးလှိုင်းတဲ့တဲ့မှာလှိုင်းကျင်နိုင်ပါတယ်မိုးတက်လေးပြင်းကြစဉ်ရေးပြင်းပြင်းလေးဟာတနအီကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်ကြံမြမပင်လေးပြင်းမှာလှိုင်းတဲ့တဲ့ရှိပါမယ်လိုင်းမြေမှာမုတ်တမခွေမွန်တနင်္သာရီကောင်းတဲ့ဆောင်နဲ့ကမ်းလွန်မလဲပင်တို့မှာ6ပေမှာ9ပေခန့်နဲ့မြေဝါကျော်မော်ရခိုင်ကောင်းတဲ့ဆောင်နဲ့ကမ်းလွန်မလဲပင်တို့မှာ4ပေမှာ6ပေခန့်ရှိနိုင်ပါတယ်ဒီကနေ့ညနေအထိခမ်းမန်းချက်များအနေနဲ့ကတော့တနင်္သာရီနေ့သားကြီးမှာနေရာကျကျနေကချင်ပြည်နယ်စကိုင်းနယ်သားကြီးထပ်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရပြီးရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာတိမ်တင်တင်ဖြစ်တော်မှာမင်းနေပြည်တော်နယ်နီးတဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းကြမှာတိမ်တင်တင်ဖြစ်တော်မှာမင်းအမြင့်ဆုံးပူချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းကြမှာလိမ့်တိမ်တင်တင်ဖြစ်တော်မှာမင်းအမြင့်ဆုံးပူချိန်မှာ35ဒီဂရီဆယ်စီယပ်95ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းကြမှာလိမ့်တိမ်တင်တင်ဖြစ်တော်မှာမင်းအမြင့်ဆုံးပူချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာညပူချိန်များအနှင်းငယ်ရောနေနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြစမ်းမချမ်းသာကြပါစေရှင်။